မင်္ဂလာပါရှင်။ဒီဗီဗီရုံးမြန်တန်ကြားရဲ့နောက်ဆုံးအသတင်းတွေကိုစုစည်းတင်ဆက်ပေးတော့မှာပါ။ရန်ကုန်တိုင်းလေကူးမြို့နယ်ညောင်နှံပင်စိုက်ပျိုးရေးအထူးဆောင်တပ်မှာဒီဇင်ဘာလ19ရက်နေ့ည9:00ခွဲလောက်ကပုံပေါက်ကွဲပြီးထိခိုက်ဒဏ်ရာရသူတချို့ရှိခဲ့တယ်လို့မြို့ကန်တွေစီကနေသိရပါရတယ်။စစ်ကောင်စီတပ်တွေလုံခြုံရေးရယူထားတဲ့ညောင်နှံပင်စိုက်ပျိုးရေးအထူးဆောင်တပ်လုံခြုံရေးကင်းမ
ဒီကနေ့ကျွန်တော်တို့ကြားပေးမယ့်သတင်းတွေကတော့အခုလိုပဲဖြစ်ပါတယ်။ဒီကနေ့ကျွန်တော်တို့ကြားပေးမယ့်သတင်းတွေကတော့အခုလိုပဲဖြစ်ပါတယ်။ဒီကနေ့ကျွန်တော်တို့ကြားပေးမယ့်သတင်းတွေကတော့အခုလိုပဲဖြစ်ပါတယ်။ဒီကနေ့ကျွန်တော်တို့ကြားပေးမယ့်သတင်းတွေကတော့အခုလိုပဲဖြစ်ပါတယ်။ဒီကနေ့ကျွန်တော်တို့ကြားပေးမယ့်သတင်းတွေကတော့အခုလိုပဲဖြစ်ပါတယ်။ဒီကနေ့ကျွန်တော်တို့ကြားပေးမယ့်သတင်း
Shawe Gukaniranang and Toronto Muma Pilo Cavare, on to Trempe Putavaration. Yoshin Dilso, Dawne, Dilso, Chidulu, Yagutin Setane, Same Yoshin Piawago, Gunitanang and Toronto Muma Piata Gabi, Yodolay to a Yamuwe Shapuwego, Pilo Kerava, any Yamuwe Shapuwego. ရဲ့အကျိုးပြုပါတယ်ရှင်မြို့တော်လိုင်းအောင်မြင်နိုင်ဖို့အတွက်ရံမွေရရှိနိုင်ဖို့ပြည်ပရောက်ဝင်ပါတဲ့ကနာမြအနေနဲ့ဆက်လက်ကူညီပံ့ပိုးပေးဖို့အတွက်လည်းအစီအစဉ်ကျင်းပပြုလုပ်တဲ့သူတွေကကူညီတောင်းခံခဲ့ပါတယ်ကျွန်တော်တို့ဒါကိုကြရတာဝန်နိုင်ရတာဝေကိုထမ်းမှကျွန်တော်တို့ဒါအမြန်တော့ဘောနော်ကျွန်တော်တို့တော်လိုင်းအောင်ပြီးတော့ကျွန်တော်တို့အိမ်ပြန်နေရဲ့လူတွေမိသားစုနဲ့ဆက
ကျွန်တော်တို့တိုင်းပြည်အင်းကြီးကြကြပြန်နေဖို့အတွက်ကျွန်တော်တို့ခုချိန်မှာဟိုအခုမအားလို့လည်းမြန်မာဘာနိုင်ငံတကာမှာရောကျွန်တော်ပြည်ရင်းမှာရောပြောင်းနေရတာအကောင်းဆုံးပြောင်းနေခြင်းနေလည်းအများကြီးနဲ့ဖြစ်လာပြီအဲ့တော့ကျွန်တော်တို့ဒီပွဲကကျွန်တော်တို့နိုင်မှာပါဒါနောက်ဆုံးပွဲနောက်ဆုံးဟိုဒီအကြံဖက်စစ်တပ်ကိုဟိုကျွန်တော်တို့ကနိုင်နေဖို့အတွက် ဒီတောက်ခံထားကြဖို့ပေါ့နော်ဆက်ပြီးတော့ကူညီပေးကြဖို့ကျွန်တော်ကဒါတောက်ဆိုချင်တာပါလက်ရှိအချိန်မှာအနာသိစစ်ကောင်စီနဲ့တိုင်းသားတို့လည်းလက်နက်ကင်ဖွဲ့စည်းတွေပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့နေစဉ်လိုလိုတိုက်ပွဲဖြစ်ပွားနေပြီးစစ်ဘေးရှောင်ပြည်သူတွေနဲ့တနည်းထက်တနည်းရင်းနှီးသက်လာပါတယ်ကျွန်တော်အားလုံးပါခင်ဗျာ မကွေးတိုင်းရေစကြိုမြို့နယ်ဘီဘရွာကိုဒီဇင်ဘာလ19ရက်နေ့မနက်ပိုင်းကစစ်ကောင်စီတပ်ကစစ်ကြောင်းထိုးလာတာကြောင့်ရွာလုံးကျွတ်ဘေးလွတ်ရာကိုထွက်ပြေးတင်းရှောင်နေရတယ်လို့ဒေသခံတွေကပြောပါရယ်မနေ့မနေ့အစောပိုင်းမှာစစ်ကောင်စီတပ်သားတွေနဲ့ပြူစောထီတွေပါတဲ့စစ်ကြောင်းကပြည်သူတို့ချို့ကိုဖမ်းဆီးကလူသားတိုင်းအဖြစ်အသုံးပြုပြီးလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ဝင်ရောက်လာတ
ဆန်းရဲခါနဲ့တောက်တုံးရေအလုံးလောက်ပါမလာရာကြောင့်ရှိရလေးနဲ့မျှဝေစားတောင်းနေကြသလိုအခုညီရီလက်လိုအပ်နေကြပါတယ်စစ်ကောင်စီစစ်ကြောင်းဟာရွာထဲမှာနေအိနေကိုစိတ်ကြိုက်မှွေနောက်ခဲ့ပြင်းနောက်ပြည်သူတွေပိုင်နဲ့ရွှေငူနဲ့ PC ဥစ္စာတွေကိုလည်းကားတွေနဲ့တင်ဆောင်ပြီးယူဆောင်သွားကြတယ်လို့ဒေသခံတွေကပြောပါတယ်ပြီးပါကြေးရွာကို တနင်္သာရီတိုင်းပူလောမြို့နယ်ကလွတ်မြောက်နယ်မြေတွေဖြစ်တဲ့ကျွေးရွာတချို့မှာဒေသခံចောင်းသားចောင်းသူတွေကိုဗိတ်ခံတရင်တက်ကPDF တွေနဲ့CDM ဆရာဆရာမတွေပူးပေါင်းကပညာသင်ကြားပေးနေပါတယ်လွတ်မြောက်နယ်မြေမှာရှိတဲ့ကျေးရွာတွေမှာမူလာတန်းအဆင့်ထိစစ်ဆောင်စခန်းIDP မှာရောအန်ယူဂျီမိုအီလမ်းညွှန်ချက်တွေနဲ့အတူတင်ကြားပေးနေတာလို့တင်ကြားရေးမှာပါဝင်သူတယောက်ကလည်းပြောပါရယ်စုစုပေါင်းចောင်းသား300လောက်ရှိပြီးအခုလိုတင်ကြားပေးနေရခုနှစ်လရှိသွားပြီဖြစ်ပေမဲ့ចောင်းတင်ကြားရေးအတွက်အကူအညီတွေလိုအပ်ချက်တွေရှိနေသေးတယ်လို့လည်းသိရပါရယ်ရှင်မကွေတိုင်းပခုတ်ကူတက္ကသိုလ်နဲ့6ကန်ကျေးရွာအနီးမှာရောင်မဆုံစီစံအနီးစစ်ဆေးလုပ်နေတဲ့
Sekongsi tetarik itu digini di semula sesiapa ni negentana ini kuala ka tak kai kerelu at kui People's Defence Force ka topi amare di tak kai muka setato yang niaran te songke bi tiak karotan yang ni cangye kega kadzine tenat nala kule tingse yami kerelu tenen piancai ni piamba sesan ye tawangan kupe ngapiaware tapian lana kaya ni atungsang bi siri kule tingse yami kerelu suware. Di dalam muka betul, tiga tesis muka DVB ini tiada tiap punai diwawasnya. Di semalam sesiannya, tiga ini caya oleh DVB saya sepiang ni tahun dunia ni kanago. Memang nazar tahun yang mesam juga jembar kebare. Sepiang ni tahun dunia aku ini kagum mulaan komedi MRPWG cimu bi. Tahun memang nazar mesam juga yang jiu alat mamiya apa yang mah jembar kebare pilih. Memang yang aku sepiang alat mami tayak kejawabnya. DVB Yomian Tan Jaya Naksama Adrenego Suzy Tensat Pekirawa Alamo Jezu Tamare Chama Khingi Pawashan.